Hallelujah. Alome, Mingla dan Kima, Piasin, Kopi Chin Jau, Tini Machinor, to do what Pam Piam Biro. So, do you know? No good better, Chana, put to Yau Larin, Yukumonoma, Yau Dying, Tatabama Piatkin, eh? Winyan or Tonla Masi, Tanshano Winyan or Piae, Pig Chin, the Nobo, Tayo Bazi, Sudan Bibare, Jodi Chima, Piae, Manakima, Piae, no good better, can you book? No good battle, jabu, piatkin, pins in jeha. And boy, Jesus, rob your body. Nay yet, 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 mana kingo, piatkin tanga lare, piadic, pimpia jane, satin jeha. The gay go, Jesus, chimwans ya pit. Pablo lezro, general boao. Sick it, canzajati, boy, show to him moody, pi shamayare, boy, sick piacia, a tweak or a mew, sick. Pizzy movie, net. Shenta no ramhobe. Then Shenta winning of Piatanga lare. Shin lindo, Piari Pumia jadin, do. Shall lama pite at work. Tarake Jesu ropite. Jam near dimer, ye jide. Boy and near dimer. Then Shenta winning of Piatanga lare, tane doaba. Ne dima canzaja sheet. Ne lema canzaja lali me. Nyanima canzaja lali me. Ame boama. No good but don't, general. Sap you chia. General root work. And wave your body. Hallelujah. Dajang general no good dogu. General ye a terema. Need ni ye a sago, piata and general a sap you ame. Then sheno when you know ye piari, pumbia jane, general a sap you ame. Amen. Hallelujah. Dajang dinima. Dinita ni dam hobau. Ni ye dima. Piata king ye a tango. A chain beaver, a quin beaver. Jans apache. Ain't no good dogu, pianle, sinje, au meje. Was a boama. Dinita ni ten to a megon shilim. Adini Baloa Male. Didn't at your one a piatana ye a pewing a barne, pelupi, shia male. Payaking a lura pale. Di megon time milu a pimilao. Payao di antomila kuro blue laser and mutomila a pimilao. Yejida, payaking, pilu yar in nepe de la bulu. Payaking ye nalunda atango, shinlinswa, nale naime, jana ime, the bobo naime, nepe de guapiana bulu. Go need and niaga, pia, sagapio, lumaya, and niama, navy, piatkin, palule, piobalu, mego mille, pia, general, mire, a time, unapian, pima, mopu, two a town, jajin, jana in it, nepe, jana in it, atmosphere, general, tisapo, lure. I don't need a time, a piatkin, a tan, jame, atmosphere, go, tisap tava. Go ye ama, go ye litu dema. Pia, a tan, shillings, wa, jana in me, miamma, mugo, go rain pandiame. Go and pandiame. Chimon go go in the chinny. Pia no gabado. Don't delay do dema. Miamia, Jani, dear. D need to shilling the boat in Yashi's elegant. I don't need a dima. Manakima. Pia atan Jana, I met. Lay do go. Pandiva, disobalo, Yaldango, Abijan. Don't need no gabado, ye counting at all. Manapian te night. Yeni shintan jay. Manapian te ma yeni shintan jay. Hasia, causing yet to you even manapian and my denition then. General Dinin no go but doga. The power what the yago, Sanchin be attaching him to party. Paja only manapian no generos what a chain as I might. Manapian go manapian yaw matia. Jin signora mobene manapian go dinit emma sabido. Jo Kanzara. To the pie, Manapian need a good dinner at Jo Duara. That the Bawa ye the Yago General Sanchin be your attention in Pity. Taja, Dilo attention boa. The Bawa loom. Attention need in Genema, need a dugabe, Dilo attention mumune attention. Tario Nale Bus Rale, the Bawaku, loom gaby. Attention nine sure, Piari Pumpia jetty. A tema. She did do gabe, Tarigo Jerome Nale Nine. Hallelujah, Hallelujah. Taja Manapia Nema Genoru Dine Blushin than Jamali. But why a naga tema Dine? Then a naga go then Dine Jo Duara. Then you have a thing and Dine, Dine Modo, thing and Dine, Manapian Navy. Thing and Dine, Tabaka Navy. A chance out, Gide come at the Machans are my Shijade, Pokuriga. Toto Yamiado Duriga Manapian Tema Jo Shintangere Durishide Ubama Izaga A Satiado Kaunju du Yare Izaga The Ne Atwema A Satia Kaunji Yare
အသူများအတွက်ဆယ်နှစ်လောက်ရမယ်ဟာကိုဣဇက်အတွက်တစ်နှစ်အတွင်းမှာအစတရာရတယ်။အဲ့ဒီအစတရာရဲ့ပမာဏသူများအတွက်အလုံးလုံးဖို့ဆယ်နှစ်ဖြစ်တယ်။ဒါပေမဲ့ဣဇက်အတွက်ဒီရလက်ကတစ်နှစ်အတွင်းဖြစ်တယ်။အသင်ဟာဣဇက်ကိုကြည့်မယ်ဆိုသူများရဲ့ဆယ်နှစ်ထဲမှာကြိုအသက်ရှင်နေပြီ။သူများတွေကအဲ့ဒီရလက်ကိုရဖို့ဆယ်နှစ်သွားအောင်မယ်။သူကအဲ့ဒီဆယ်နှစ်ထဲကိုကြိုရောက်နေပြီ။အဲ့တော့မနှက်ဖြန်ထဲမှာယနေ့ရှင်သန်ခြင်းလို့ခေါ်တယ်။အတင်ဒီနိယာမကိုသဘောပေါက်သွားတဲ့အခါဒီဖွင့်ပြချက်ကတင့်ရဲ့ဖွင့်ပြချက်ဖြစ်လာပြီးတော့ဒီဖွင့်ပြချက်ကတင်သွားမဲ့ dimension ဖြစ်လာတဲ့အခါမှာတင်ဟာသူများရဲ့ဆယ်နှစ်ထဲမှာဒီနေ့အသက်ရှင်ကြလိမ့်မယ်သူများရဲ့20အောင်မြင်မှုထဲမှာဒီနေ့အောင်မြင်မှုတွေနဲ့မတ်တည့်ရပြလိမ့်မယ်ဒါကြောင့်သူများရဲ့မနှက်ဖြန်ထဲမှာတင်ရဲ့ဒီနေ့ရှင်သန်ပြလိမ့်မယ်ဒီဖွင့်ပြချက်ကိုသဘောပေါက်ဖို့လိုအပ်တယ် hallelujah hallelujah ယောဟန်ခန်းကြီး4အခန်းငယ်35ကိုကျွန်တော်ဖတ်ပြခြင်းပါတယ်။ယခုမှစ၍လေးလလွန်ရင်စဘာကြီးရာကာလဖြစ်လိမ့်မည်ဟုသင်တို့ဆိုတတ်သည်မဟုတ်လော။ငါဆိုသည်ကစဘာရိတ်ခြင်းအလို့ငါလေပြင်းတို့သည်ယခုပင်ဝင်ဝင်ရှိသည်ကိုမျှော်ကြည့်ကြလော။ယေရှုခရစ်တော်ကမင်းတို့စဘာရိတ်ဖို့နောင်လေးလစောင့်ရအောင်မယ်လို့ပြောတယ်မလားတဲ့။အမယေရှုကယခုပင်ဒီရိတ်မဲ့စဘာတွေကဝင်ဝင်ရှိနေပြီတဲ့။ဘယ်ချိန်မှလဲယခုပင်အသူများရဲ့ tomorrow ကသူ့အတွက် today ဖြစ်နေတယ်။သူများရဲ့နောင်လေးလကယေရှုအတွက်ယခုဖြစ်နေတယ်။ယေရှုကလေးလကိုစောင့်စီရမလိုဘူးလား။ဒီရလက်တွေရဖို့အတွက်လေးလမစောင့်ရဘူးလား။မစောင့်ရဘူး။ဘာကြောင့်လဲဆိုတော့ဖျားသခင်ရဲ့နေနမိတ်မှာအချိန်မရှိဘူး။ဖျားသခင်ရဲ့နေနမိတ်မှာအချိန်မရှိတဲ့အတွက်သင်ကရိတ်ရမယ်အချိန်ကိုစောင့်စီရမလိုဘူး။ကျွန်ဖျားရဲ့နေနမိတ်ကထိုင်းရဲ့အပြင်းမှာဖြစ်တဲ့အတွက်အောင်မြင်မှုကစောင့်စီရမလို့ဘူးကြွယ်ဝခြင်းကစောင့်စီရမလို့ဘူးလစာကစောင့်စီရမလို့ဝင်ငွေကစောင့်စီရမလို့အရေးကြီးဒီဖျားနဲ့တော့ပိုရင်းနီးလာဖို့လို့ဒီဖျားရဲ့အလုပ်လုပ်ပုံတွေကိုအရင်အထက်ပိုနားလေလာဖို့လို့တချို့ကတမိနစ်တွေအကုန်နားလဲကျင်တယ်ဖျားသခင်ရဲ့ knowledge က glory to glory ဖြစ်တယ်ဘုံတော်တပါးမှထက်ဆင့်တပါးတို့ဘုံတော်တပါးမှထက်ဆင့်တပါးဆိုအရင်တည်တဲ့ဘုံကဘုံကြီးရင်နဲ့ယခုတည်တဲ့ဘုံကတာ၍ဘုံကြီးလိမ့်မယ်တဲ့မောရှိလက်ထက်ကဘုရားသခင်ရဲ့ဘုံတော်ကဘုံကြီးရင်အခုလက်ရှိထင်ရှားနေတဲ့ဘုရားဘုံကပို့ပြီးတော့ဘုံကြီးလိမ့်မယ်တဲ့ဒါဆိုရင်ဘုံတော်ကပါလေဘုံတော်တမန်ကျမ်းစာပြောတယ်မြေကြီးကပင်လေရေနဲ့ပြည့်တယ်လို့တဲ့လူတွေကဘုရားသခင်ရဲ့ဘုံတော်ကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံကြလိမ့်မယ်။အဲ့ဘုံတော်ကိုများများခံစားဖို့ကဘာလိုတာလဲ။ဘုံတော်နဲ့ဆိုင်တဲ့ knowledge လိုတယ်။အသိပညာလိုတယ်။အဲ့တရက်သေးနဲ့အကုန်နားလည်မှာမဟုတ်ဘူး။စာအုပ်အုပ်20လောက်ကိုရှင်တွဲပြီးတော့ study လုပ်လို့နားလည်သွားတာမဟုတ်ဘူး။များများမိတ္တာရဖွင့်များများဘုရားနဲ့အချိန်ယူရင်းနဲ့သူ့ရဲ့ဘုံတော်ကိုပုံနားလည်လာတာ။ knowledge နဲ့နားလည်လာတာ။သဘောပေါက်သွားတာ၊ပွင့်သွားတာလို့ခေါ်တယ်။အဲ့ဒါချက်ချင်းမပွင့်နိုင်ဘူးဒီလိုပဲတင့်ဘဝရဲ့လေးလကတင့်သဘောပေါက်လာတဲ့အခါမှာတခါလေတင့်ရဲ့လေးလကြာခြင်းက3လကြာခြင်းဖြစ်လာလိမ့်မယ်တင့်ပိုသဘောပေါက်တဲ့ကအဲ့3လကြာခြင်းက2လကြာခြင်းဖြစ်လာလိမ့်မယ်ဒီချက်ပိုပြီးတော့ဘုံတော်နဲ့နီးကပ်လာတဲ့ကပိုသဘောပေါက်တဲ့ကတင့်ရဲ့2လက1လပြောင်းသွားလိမ့်မယ်ဒီချက်ပိုပြီးတော့ဘုံတော်နဲ့တိကျွမ်းလာတဲ့ကတင့်ရဲ့1လက10ရက်ဖြစ်လာလိမ့်မယ်အဲ့တပိုးပြီးရင်းနီလာရင်းနီလာကသူများတွေလေးလာသွားရမယ်ခကြီးကတင့်အတွက်တရက်ခကြီးဖြစ်လာလိမ့်မယ်အဲ့ရလေဒီထပ်ပိုးပြီးတော့တိကျွမ်းလာနီးလာတဲ့ကတင်ပါသဘောပေါက်သွားဆိုသူများတွေရဲ့လေးလာကငါ့ရဲ့အခုဖြစ်တယ်သူများရဲ့လေးလာကယေရှုအတွက်ယခုဖြစ်တယ်ဒီတိုင်းပဲယေရှုကတန်ရှင်သောဝိညာဉ်တော်ကိုအတိုင်းအရှိမရှိရထားတယ်အဲကြောင့်တန်ရှင်သောဝိညာဉ်တော်ဖရားရဲ့မျက်မှောက်ဘုံတော်နဲ့အရန်နီးကလွန်တယ်သူများတွေရထားတဲ့ပမာဏထက်ပိုများတယ်သူများတွေတိကျွမ်းတဲ့ပမာဏထက်ပိုတိကျွမ်းတယ်ဖရားဘုံတော်ကိုတိကျွမ်းလာလေလေတန်ရှင်းသောဝိညာဉ်တော်နဲ့ပိုပြီးတော့ပြည့်ဝလာလေလေသင်ဘဝမှာအချိန်ကညော့နေသွားလေလေပဲသူများရဲ့လေးလာကယေရှုအတွက်ဒီနေ့ဖြစ်တယ်အသင်ကယေရှုလိုပဲသူများရဲ့လေးလာကချက်ချင်းတော့ဒီနေ့ဖြစ်သွားမှာမဟုတ်ဘူးသူများရဲ့ဆယ်နှစ်ကဒီနေ့တော့ချက်ချင်းဖြစ်သွားမှာမဟုတ်တင်ဖရားရဲ့ဘုံတော်ကိုတိကျွမ်းတဲ့ပညာတိုးလာလေလေအချိန်ကညော့သွားလေလေဘုံတော်နဲ့ပတ်သက်တဲ့ knowledge က increase ဖြစ်သွားလေလေအချိန်ဆိုတဲ့ time က decrease ဖြစ်သွားလေလေ
ဘုံတော်ထဲမှာသင် increase ဖြစ်လာတဲ့ time က decrease ဖြစ်သွားလိမ့်မယ်။ဒါကြောင့်အချို့တွေကဆရာဂျောရှုအကြီးပြောတာ tomorrow က today ဖြစ်မယ်လို့ပြောပြမယ်။ငါတို့က today မဖြစ်လာပါဘူးပိုတော့ဝေးသွားတယ်လို့ပဲ။သင်ကဘုံတော်နဲ့ဝေးတော့ time ကပဲပုံများလာတယ်။ဘုံတော်နဲ့ဝေးလေလေဘုံတော်က decrease ဖြစ်လေလေသင်ထဲမှာဖျားဘုံတော်နည်းသွားလေလေဘုံတော်တိကျွမ်းခြင်းနည်းလေလေဘုံတော်ထဲမှာနေတာနည်းလေလေ time တွေက increase ဖြစ်လာလေလေပို့ဝေးတဲ့ဝေးလာအောင်မြင်မှုတွေကဝေးတဲ့ဝေးလာတယ်ဖျားသခင်ပေးတဲ့အိမ်မက်တွေယူပါယုံတွေ destiny တွေကဝေးတဲ့ဝေးသွားတယ်ဘာကြောင့်လဲ time တွေ increase ဖြစ်တာဖျားရဲ့ဘုံတော် decrease ဖြစ်သွားလို့ဘုံတော် increase တိုးလာရင်အချိန်ကလျော့ကျသွားမယ်ယေရှုကတော့လေးလကချက်ချင်းဖြစ်တယ်တရားချက်ချင်းနဲ့တော့စနိုင်မှာမဟုတ်ဘူးဘလောက်ဘုံတော်ကိုသင်တိကျွမ်းခြင်းတိကျွမ်းတယ်လေအဲ့အပေါ်မှာကွာသွားလိမ့်မယ် hallelujah hallelujah amen amen ဘုံတော်ကိုတိကျွမ်းတဲ့အပေါ်မှာ time ကများမလားနည်းမလားကွာသွားလိမ့်မယ်သင် 1 million level ကိုပျောက်ဆုံးဝိညာဉ်ပဲဖြစ်ဖြစ် 1 million ဒေါ်လာပဲဖြစ်ဖြစ်ဒီပမာဏသင်ရောက်လာဖို့အတွက်ဒါကသင်ဘဝရဲ့10နှစ်စာဝင်ငွေဖြစ်ရင်ဖြစ်မယ်ဒါကသင်တို့နှစ်90စာဝင်ငွေဖြစ်ရင်ဖြစ်မယ်ဒါပေမဲ့ဘုံတော်တွေကိုရောက်တဲ့အခါနှစ်90ကယော့လာလိမ့်မယ်တော့နှစ်90က today တန်းတော့မဖြစ်သွားဘူးတန်းဖြစ်ရင်လေတင့်ဘုရားသခင်ကဘာပေါအောင်သုံးနေပြီ။ဘာလို့ဆိုတင့်ဘုရားဘုံတော်နဲ့ပတ်သက်တိကျွမ်းတဲ့ပညာတကဘာလုံးထက်တာဝါလို့ချက်ချင်းနေဘာလို့မဖြစ်လာလဲ။တင့်သူ့ရဲ့ဘုံကိုတိကျွမ်းတဲ့ပညာကအခုမှစပြီးမွေးဖွားလာတာ။မစပ်ပြုစုရမယ်။စပ်ပြီးနားထောင်မယ်။များများကြားရမယ်။ဘာလို့ဆိုယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်။ကြားနာခြင်းကလေဘုရားသခင်ရဲ့ဖွင့်ပြချက်ဗျာဒိတ်တော်နှုတ်ကပတ်တော်အဖြစ်ဖြစ်တယ်။များများအဲ့ဖွင့်ပြချက်ကိုခဏခဏကြားများများကြားရင်ဘုံတော်တွေမှာတင်ရ increase ဖြစ်လာ။ဘုံတော်ကလည်းတိုးလာတဲ့ကတင်ရ time တွေက decrease ဖြစ်။နောက်ဆိုတင်ရလဲကျွေးကြော်ရဲလာမယ်။ဝန်ခံရဲလာမယ်။ Hey ငါဒီလထဲမှာနောက်နှစ်30ရဲ့ဘဝထဲမှာရှင်းသန်ပါ။ငါဒီ January လထဲမှာနောက်နှစ်90ရဲ့ဘဝထဲမှာရှင်းသန်ပါ။ကျွန်တော်ကကြွေးကြော်တယ်2022ကကျွန်တော်ရဲ့နောင်လာမယ့်290မှာဖရာသခင်ပေးနိုင်တဲ့ငွေပမာဏတွေဒီ2022ကဖရာသခင်ကျွန်တော်ဒီနှစ်ထဲမှာပေးမယ်နှစ်ဖြစ်တယ်ဖရာနိုင်ငံတော်မှာ290လောက်နေမှာပါဝင်နိုင်မယ့်ပမာဏမျိုးတွေကို2022မှာဖရာကိုပေးနိုင်မယ့်ခုနှစ်ဖြစ်တယ်ဘာလို့လိုက်တာလဲ290ဆိုတဲ့ time ကိုကျွန်တော်က decrease လုပ်လိုက်တာဘုံတော်ကို increase လုပ်ပြီးတော့ဘုံတော်ကို increase လုပ်ချင်ရင်ဘုံတော်ရဲ့ဖရာဘုံတော်ဆိုတာဖရာမျက်မှောက်ဖရာသခင်ရှိတဲ့လေတုဖရာရဲ့မျက်မှောက်ကိုဘဝထဲမှာတိုးပွားလာအောင်လုပ်ပါဘဝရဲ့နေ့တိုင်းစဉ်းစားတာမျက်မှောက်တော်ဖြစ်ရလားနေ့တိုင်းစဉ်းစားတာယေရှုဖြစ်ရလားသင်စဉ်းစားတာတွေကသင်တိုးပွားလာတာစဉ်းစားဖို့ခက်နေတယ်ဆိုရင်ဘုံတော်က increase မဖြစ်ဘူးဒါကြောင့် time တွေပဲ increase ဖြစ်လာတာအခုတော့နှုတ်ကပတ်တော့နားထောင်ရင်တချို့တေချာနားထောင်တာမဟုတ်ဘူး Facebook ကြည့်လိုက်ဟိုဟာကြည့်လိုက် live ကတော့ကြည့်ပါဒါပေမဲ့ဟာဆိုတယောက်နဲ့စားရေးဘုံတော်ဆိုတာသူတို့ဘဝမှာ connect လုပ်ဖို့တော်တော်ခက်ခဲနေသင်ဘဝအဲ့ထဲကနေထွက်လာစေချင်တယ်ဘုံတော် increase ဖြစ်ချင်ရင်ဘုံတော်အကြောင်းများများစဉ်းစားပါဘုံတော်နဲ့ဆိုင်တဲ့နှုတ်ကပတ်တော်များများစဉ်းကျင်ပါ Smith Wigglesworth ကပြောတယ်တန့်ရှင်းခြင်းအကြောင်းများများစဉ်းစားရင်လည်းသင်တန့်ရှင်းလာမယ်တဲ့။တန့်ရှင်းလာတာကဆူတောင်းပေးတဲ့ဆရာရှိလို့တန့်ရှင်းသွားတာမဟုတ်ဘူး။ဆရာတယောက်ကဘလောက်ဆူတောင်းပေးပေးသင်တနေ့တနေ့ထိုင်စဉ်းစားတာကညစ်ပတ်တာတွေပဲစဉ်းစားရင်ညစ်ညူးတာတွေပဲစဉ်းစားရင်မကောင်းတာတွေပဲစဉ်းစားရင်အဲ့ဒီညစ်ညူးတဲ့အတ္တတာဘဝမှာဆက်ဖြစ်သွားတာ။အဲကြောင့်ညစ်ညူးတဲ့အတ္တတာဆိုတာညစ်ညူးတာတွေစဉ်းစားတာကနေစတာ။ညစ်ညူးတာတွေကိုစပြီးတွေးတာကနေစတာ။များများတွေးလာတဲ့အခါညစ်ပတ်တာတွေကိုများများတွေးခေါ်လာတယ်များများစဉ်းစားလာတဲ့အခါလူကညစ်ပတ်တဲ့အတ္တဖြစ်လာတယ်ညစ်ညူးတဲ့အတ္တဖြစ်လာတယ်မကောင်းတဲ့အရာတွေမတရားသောမိထုံတွေမတန့်ရှင်းခြင်းတွေဒါတွေကိုသဘောကျတယ်များများကြည့်တယ်များများစဉ်းစားတယ်များများလှုပ်ချင်တယ်ကြာတော့ဘာတွေပဲ increase ဖြစ်လာတယ်
ဘာတွေတိုးလာတာလဲညစ်ပတ်တာတွေဘဝမှာတိုးလာတာဘယ်ကနေစလဲတွေးတာအနေစတယ်ဒီလိုပဲယေရှုအကြောင်းများများစဉ်းစားရင်ဘာတိုးလာမလဲသိလားယေရှုနဲ့တူလာမှာငါတို့ကတူပြီးသားကျမ်းပိုက်ကြီးပဲလှိမ့်ပြီးကြွေးကြော်တယ်လူကကြတော့ယေရှုနဲ့တလွဲဖြစ်နေတယ်မှန်ကြည့်လဲမတူကွာကိုကြည့်လဲမတူဘေးရသူကြည့်ဘေးလဲမတူတူလာဖို့ဘာလုပ်ရမလဲယေရှုအကြောင်းများများတွေးဖို့လိုတယ်ယေရှုနဲ့ယေရှုဘလို့အသက်ရှင်တယ်မာသဲမာကုလူကာယောဟန်ယေရှုဘလို့အသက်ရှင်တယ်ယေရှုအကြောင်းများများစဉ်းစားယေရှုနဲ့မျက်မှောက်တော်ထဲမှာအချိန်ယူယေရှုအကြောင်းများများတွေးရင်ယေရှုနဲ့တူလာမယ်။တန့်ရှင်းခြင်းအကြောင်းများများတွေးရင်တန့်ရှင်းတဲ့အတ္တတာဖြစ်လာမယ်။ဆူတောင်းပေးလို့ရသွားမှာမဟုတ်ဘူး။များများတွေးတာအစား။ဒီတိုင်းပဲယေရှုအကြောင်းများများတွေးဖခင်မျက်မှောက်တော်ဖခင်ဘုန်းတော်အကြောင်းများများတွေးဘုန်းတော်နဲ့ဆိုင်တဲ့ revelation တွေများများဆင်ခြင်းကြရင်တင့်နေမှာဘာတိုးပွားလာမလဲဖျားဘုံတော်တိုးပွားလာမယ်ဖျားရဲ့ဘုံတော်ကတိုးပွားလာရင်အချိန်တွေကယော့ကျသွားမယ်ဘာကြောင့်ဘုံတော်တိုးတာနဲ့အချိန်ယော့သွားရလဲဘုံတော်ဖျားရဲ့မျက်မှောက်တော်ဆိုတာတိုင်းမရှိတဲ့နယ်ပယ်ဖြစ်တယ်အစာဦး၌ပြားသခင်ဒီကောင်းငင်နဲ့မြေကြီးကိုဖန်ဆင်းတော်မူအဲ့ဒီအစာဦးမတိုင်ခင်ကဘာပဲရှိလဲဖျားရဲ့ဘုံပဲရှိတယ် Glory of Godဒါမဲ့စပြီးတော့ဘုရားသခင်ကအစာဦး၌ကောင်းကင်နဲ့မြေကြီးကိုဘုရားဖန်ဆင်းတယ်။အဲဒီကနေစပြီးတော့နေရာပေါ်လာတယ်။ drop ပေါ်လာတယ်။အချိန်ဆိုတာပေါ်လာတယ်။ဘုရားရဲ့ဘုံတော်နဲ့နမိတ်ကအချိန်မရှိဘူး။ဒါကြောင့်သင်ဟာသင်ရင်တပြေရောက်မလဲဒီလား။သင်သင်ရင်ဘုရားဘုံတော်ရဲ့ရောက်သွားမှာ။သင်သေးပြီးရောက်တဲ့နေရာကဘုံတော်နဲ့နမိတ်။အဲ့ဘုံတော်ရဲ့ရောက်ဝိုင်းသင်ရဲ့အတ္တတာကြာရှည်မဲ့ကာလကဘယ်လောက်လဲဆိုတော့ထာဝရဖြစ်တယ်။နဲ့အပိုင်းအခြားမရှိတဲ့နေရာဖြစ်တယ်အဲ့ဒါဘုံတော်ထဲမှာဖြစ်တယ်ဖခင်ရဲ့ဘုံတော်နေပယ်ကိုသင်ရောက်တဲ့အခါအဲ့နေရာမှာ time ဆိုတာမရှိဘူးအချိန်ဆိုတာမရှိဘူး eternity ဖြစ်တယ် eternity တဲကိုသင်ဝင်သွားတဲ့အခါမှာသင်ဘယ်တော့မှမသိတော့အဲ့ဒါထာဝရကာလအဲ့ကြောင့်အဲ့ဒီ eternity ဆိုတဲ့ဖခင်ရဲ့ eternity ဆိုတာကောင်းကင်နိုင်ငံရဲ့အချိန်အကန့်အသတ်အဆုံးမရှိတော့အချိန်အဲ့ဒီဘုံတော်တွေကိုသင်ဝင်လာတဲ့ခါမှာအဲ့ဘုံတော်ကသင်ဘွားတွေမှာမြန်မြန်နေရာယူလာတဲ့ခါသင်ဘွားမှာအချိန်တွေကကွယ်ပြောက်လာတယ်။အဲကြောင့်ဘာလို့ရမလဲ။သင်ဟာ tomorrow တဲ့ tomorrow ကို today တဲ့မှာရောက်ချင်ရင်ဂျားတဲ့မှာရောက်ဖို့ time လိုတယ်24နာရီလိုတယ်။ဒါပေမဲ့သင်ကအဲ့24နာရီကို short ချဖို့အတွက်ဘုံတော်ကအဲ့24နာရီနေရာမှာအစားထိုးဖို့လိုတယ်။ဟုတ်တယ်။ tomorrow ကို today တည်းကကြိုရောက်ချင်ရင်ဒါဘာလို့ဖို့လို့လဲ။ဘုံတော်အစားထိုးလာဖို့လိုတယ်။မျက်မှောက်တော်အစားထိုးလာဖို့လိုတယ်။ညံများစင်ချင်အဲ့တစ်တစ်ချက်ကဘုံတော်တိုးပွားဖို့တစ်တစ်ချက်ညံများတွေးယေရှုနဲ့ညံများမိတ်တာရဖွဲ့ intimacy ညံများအချိန်ယူမောရှေကိုကြည့်လိုက်မျက်မှောက်တော်ထဲမှာများများအချိန်ယူတော့အသက်120အဖိုးကြီးကမျက်စိလည်းမမှုန်ဘူးတဲ့ခွန်အားလည်းမလျော့ဘူးတဲ့တေလည်းမတေဘူးဘုရားသခင်တော်တေဖို့သူ့ကိုလာတတိပေးရတယ်အသက်120အထိဘုံတော်ထဲမှာနေလို့ဖြစ်တယ်ဘုံတော်ထဲမှာနေတဲ့အခါ time ရဲ့ခြေလှယ်မှုတွေအုပ်ဆိုးမှုတွေကအဲ့ဒီအုပ်ဆိုးမှုအောက်ကနေလွတ်မြောက်တယ်။သင်က time ထဲမှာနေလို့အသက်ကြီးလာတာ။ time ထဲမှာအချိန်ထဲမှာနေလို့အိုလာတာ။အချိန်ထဲမှာနေလို့သင်အသက်တွေကတိုးလာတာ။ယောဂါတွေကတိုးလာတာ။မကျန်းမာမှုတွေကတိုးလာ။ time ရဲ့အပြင်ထွက်သွား။သင်ကယောဂါလည်းမရှိဘူး။အိုလည်းမအိုအသက်လည်းမကြီးတော့။ time ရဲ့အပြင်မှာ hallelujah hallelujah horabaka shalabaka sata indalabaka shandalaba korabasata laba အေလိယာနဲ့အေလိယာကောင်းကင်ကိုအရှင်လက်လက်တက်သွားအေးနောက်ကကောင်းကင်ကိုအရှင်လက်လက်တက်သွားသင်စိတ်ထဲမှာတွေးကြည့်မယ်အေးနောက်ကလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လောက်နှစ်ပေါင်း4000လောက်ခရေက3000ကျော်ပေါ့ဟာအဲ့ဒီဝင်းကျင်လောက်ခရေကအေးနောက်ကြီးကတက်သွားတာကြာပြီးတော့အခုလောက်ဆိုအိုနေမယ်လို့သင်ထင်တယ်မှာဟာမောရှေအေလိယာဆိုလဲအိုနေလောက်ပြီထင်တယ်မဟုတ်ဘူးသူတို့ရောက်သွားတာ time မရှိတဲ့နေရာဖြစ်တယ်အချိန်ရဲ့ခြေလှယ်မှုမရှိတဲ့နေရာ
တပကြီးသွားဦးအိုလည်းမအိုလာဘူးဒီအရွယ်ပဲဖြစ်တယ်ဟာလေလုယာပူတော်နှုတ်သွားဦးမယ်ကြောက်တင်အားတင်ဘဝရဲ့မနှက်ဖြန်ထဲမှာအသက်ရှင်ဖို့အတွက်တင်ဘာလိုအပ်လဲဘုံတော်လိုအပ်တယ်အဲ့ဒီဘုံတော်ရဲ့တစ်တစ်ချက်ဒီအဲ့ဒီမြန်ပေါက်တော်ထဲမှာများများစိန်တာများများအချိန်ပေးနှစ်တစ်ချက်ကတော့ဘုံတော်နဲ့ဆိုင်တဲ့ဗျာဒိတ်ဖွင့်ပြချက် revelation ကိုချိုက်တဲ့တရားဟောချက်တွေပဲရွေးပြီးနားမထောင်နဲ့ဖရာသခင်ဒီကာလမှာသူ့ဘုံတော်ကိုဘဝထဲမှာတိုးပွားလာစေမဲ့ဖွင့်ပြချက်တွေဗျာဒိတ်နှုတ်ကပတ်တော်တင်စကားတွေကိုများများကြားဖို့လိုတယ်အဲ့ဟာများများကြားလာတဲ့အခါမျက်စိကဖွင့်ထွက်သွားတယ်ဘုံတော်နေပေကြီးကိုသဘောပေါက်ပေါက်လာတယ်ခုနကတော့မျက်မှောက်တော်အဖြစ်သူဝင်လာတယ်ဒုတိယတော့ကျွန်တော်တို့ရဲ့ဉာဏ်မျက်စိကလင်းသွားတာနားလည်သွားတာသဘောပူပေါက်လာတာအဲကြောင့်ပေါ်လူကဆူတောင်းပေးတဲ့အေဖတ်အသင်းသားတွေကိုယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကအဘယ်မျှလောက်ကြီးတော်မူသည်ကို၎င်းသင်တို့သည်သိစေခြင်းကသင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေပါမည်ကြောင့်ငါဆူတောင်းပတနာပြုတယ်တကူတော်ကမရှိတာမဟုတ်ဘူးဉာဏ်မျက်စိကပိတ်နေတာအဲ့တိုင်းပဲဘုံတော်က increase မဖြစ်လာမှုဉာဏ်မျက်စိကအဲ့ဒီဘုံတော်ကို limit လုပ်ထားတာဉာဏ်မျက်စိလင်းလာတာနဲ့ဘုံတော်ကတက်လာပြီတက်လာတာနဲ့ time တွေကပျောက်သွားမယ်အာမင် hallelujah hallelujah သင်ဘဝဟာ time ရဲ့အပြင်မှာရှင်သန်တော်သူဖြစ်ပါစေဘုံတော်နေပေထဲမှာရှင်သန်တော်သူဖြစ်ပါစေလို့ယေရှုနာမ၌ကောင်းချီးပေးတယ် horabaka shikala basantala baya reke telebo shandala baya ယောဟန်အခန်းကြီး6အခန်းငယ်16မှာကြည့်ကြည့်ပါညအချိန်ရောက်သောအခါတပည့်တော်သည်အိမ်တို့သွား၍လေထဲသို့ဝင်ပြီးလင်ကပေဒါနောင်မြို့သို့ရောက်အံ့သောငါအိမ်ကိုကူးကြ၏ထိုအခါမှောင်မိုက်ဖြစ်၍ယေရှုသည်သူတို့ရှိရာသို့မရောက်သေးယေရှုမရောက်သေး time ယေရှုကတခြားမသဲထဲမှာဖတ်မယ်ဆိုယေရှုကအဲ့ချိန်ဆူတောင်းနေတာတပည့်တွေကကပေဒါနောင်သွားဖို့အတွက်ကူးသွားကြပြီအဲ့ဒီကနေလေပြင်းမုန်တိုင်းလာ၍လိုင်းတပိုးထလေ၏ခရီးတတိုင်ခွဲနှစ်တိုင်လောက်တက်ခတ်၍ရောက်သောအခါသူတို့ကဘာဖြစ်ပြနေပြီလဲဆိုလို့ရှိရင်30ဖာလုံလောက်သူတို့ရောက်နေပြီ။နော်အဲ့ခါမှာယေရှုကအိမ်ပေါ်မှာဆက်တော်ဖြန်း၍လေအနီးသို့ချင်းတော်မူ။ဟာလေကိုနီးလာအောင်ယေရှုကဘာနဲ့လာရလဲ။တပည့်တွေကအဝေးရောက်ရောက်နေပြီ။ဂျားထဲမှာဘာရှိလဲ distance ရှိတယ်။အကွာအဝေးရှိတယ်။အဲ့အကွာအဝေးရှိကိုယေရှုရောက်ဖို့အတွက်ဘာလို့လဲ time လို့တယ်။ဘယ်နှမိနစ်နေရောက်မှာလဲ time လို့တယ်။ဘေပေါ်မူတီဗီ time နဲ့ကြွားသွားမယ်ယေရှုသုံးတဲ့လှေပေါ်မူတီဗီကြွားသွားမယ်ယေရှုက speed boat သုံးမလားရိုးရိုးဘုတ်နဲ့သွားမလားဒါပေမဲ့ယေရှုက holy ghost ဘုတ်နဲ့သွားတာတန်ရှင်းသောဝိညာဉ်တော်လှေနဲ့သွားတာဝိညာဉ်တော်ယေရှုကိုခြိသွားတယ်တည်သွားတယ်ဝိညာဉ်တော်ကတည်ရင်တော့ speed boat တောင်မှရိုးရိုးလှေထက်မြန်စီတယ်ဆိုရင်တန်ရှင်းသောဝိညာဉ်တော်နေပေကြောင့်အချိန်မရှိဘူးယေရှုကသွားစရာမလိုအဲ့အနီးနားမှာပေါ်လာယေရှုရဲ့ထွက်ခွာခြင်းနဲ့ထွက်ခွာခြင်းနဲ့ယေရှုရဲ့စိုက်ရောက်ခြင်းကတစ်ချိန်တည်းဖြစ်တယ်။ယေရှုကဆူတောင်းစည်းဝေးရနေပြီးတော့ထလာတာနဲ့တပည့်တော်တွေရှိသူ့သွားခြင်းနဲ့နေရာမှာသူသွားပေါ်တာ။အဲ့ဒီနေနမိတ်ကဘုန်းတော်နေနမိတ်ဖြစ်ပါတယ်။သင်သွားခြင်းနဲ့နေရာကိုအချိန်ရဲ့ကန့်သတ်မှုကိုကျော်လွန်ပြီးသင်ရောက်လို့ရတယ်။သင်ဘယ်နေရာကိုသွားခြင်းလဲ။ဘယ်နေရာမှာသင်ထင်ရှားခြင်း။ဘယ်နေရာမှာပေါ်လာခြင်းလဲ။သွားလို့သောနေရာကိုရုတ်တရက်ရောက်သွားနိုင်တဲ့နေပယ်ဖြစ်ပါတယ်ဒီ2020မှာဖရာသခင်ရဲ့ဘုံတော်ဗျာဒိတ်ဖွင့်ပြချက်ကိုနားလည်ရမယ့်အရာသွားလို့သောနေရာမှာကိုတွေးနေတော့အဲ့နေရာကသွားခြင်းနဲ့အဲ့သွားခြင်းတဲ့နေရာကိုရုတ်တရက်ရောက်နိုင်တဲ့ကောင်းကြီးမင်္ဂလာဘိတ်သိမ့်ခြင်းတင့်ဖို့ဖရာသခင်ပေးပါစေတင့်ဝေခြင်းနဲ့ကာတင်ဝဲခြင်းနဲ့အိမ်တင်ဝဲခြင်းနဲ့မြေတင်လှုပ်ဆောင်ခြင်းနဲ့စီးပွားရေးကုမ္ပဏီလိုအပ်နေတဲ့ငွေပမာဏကိုရုတ်တရက်အဲ့နေရာမှာရောက်သွားတဲ့ဘဝမျိုးအဲ့ဒါ tomorrow ရဲ့မှာ today အသက်ရှင်ခြင်းဖြစ်တယ် hallelujah sorry today ထဲမှာ amen tomorrow life ကိုအသက်ရှင်ခြင်းဖြစ်တယ် amen နောက်နှစ်30မှာသွားခြင်းနဲ့ဘဝယနေ့အသက်ရှင်နိုင်ခြင်းဖြစ်တယ်တင်ကိုဒီနေ့မှာဘုရားသခင်ကအချိန်ထဲမှာခီးသွားစေမယ်တင်သွားခြင်းနဲ့ time ကိုတင်ဒီနေ့ရောက်ရမယ်တင်သွားခြင်းနဲ့ time နဲ့ကိုတင်ဒီနေ့ရောက်သွားမယ်ယေရှုကတော့အဝေးကြီးရောက်သွားတဲ့တပည့်တွေရှိမှာအဲ့ဒီနေရာမှာသူသွားပေါ်တယ်တ
time ga yesu ko limit lou lu ma ya daw u akhan nge 20 ma ko ro a le nga bin phit di ma chao lan ja ni hu main naw mu lin hli de do ko ro ko wan myaw swa khan yu ja yi yesu ko hli de ko la khai ne angae 22 ma hli di le yauk lu do ayat do takna chin twin sait li yesu le hli de ko ta chak kle nin lai da ne hli ga pin le a le ma ma hou daw u ai a le ma ma hou daw hli ga tru twa me လေစိတ်ကိုယ်တော်ရောက်သွားပြီအဲ့ဒီကန်းဆက်ကိုယ်တော်တို့ရောက်သွားတယ်ယေရှုကလေပေါ်တက်တုံးရှိသေးတယ်လေရရုတ်တရက်ဟိုဘက်ကိုရောက်သွားတယ်ရုတ်တရက်ပဲတခဏချင်းတွေ immediately တခဏချင်းတွေဖြုတ်ဟိုဘက်ကိုရောက်သွားတယ်ဒီနေ့ကျွန်တော်သင်ပေးခြင်းတဲ့ဘဝအဲ့ဒီဘဝဖြစ်ပါတယ်တခဏချင်းတွေရောက်သွားတဲ့ဘဝမျိုးတခဏချင်းတွေတင့်ရဲ့ tomorrow ကိုတင်ရ24နာရီဆိုတဲ့အချိန်ထဲမှာမသွားတော့ဘူးဟာငါပြောင်းတာလေမနှက်ဖြန်နဲ့ကြိုရောက်နေတာအဲ့ဘဝမျိုးဘုရားရှင်အသင်ကိုပေးခြင်းတယ်အဲ့ဘဝထဲမှာအသက်ရှင်ဖို့အတွက်လိုနေတာတော့ဘုရားသခင်ရဲ့မျက်မှောက်ဘုံတော်ဘုံတော်နေပေထဲမှာအသက်ရှင်ခြင်းဘုရားရဲ့မျက်မှောက်တော်ထဲမှာအသက်ရှင်ခြင်းဘုရားရဲ့ဘုံတော်ဗျာဒိတ်ဖွင့်ပြချက်တည်နဲ့အသက်ရှင်ခြင်းအခုကြည့်ကြည့်သင်အခုရသွားတာသင်ထဲမှာဘုံတော်တိုးလာတာမဟုတ်ဘူးဘုံတော်ဖွင့်ပြချက်တိုးလာတာရုတ်တရက်ကိုတင်နားထောင်နေရင်ဗာတိုးလာလေဘုံတော်နဲ့ဆိုင်နေဗျာဒိတ်တိုးလာအဲ့ဗျာဒိတ်ကတင်ကိုအဲ့ဒီ level ကိုခေါ်ဆောင်သွားလိမ့်မယ်အဲ့ဒီဗျာဒိတ်ကအဲ့ဒီ dimension နဲ့ကိုခေါ်ဆောင်သွားလိမ့်မယ်အခုရုတ်တရက်တင်ဗာဖြစ်သွားပွင့်သွားတာဟာအဲ့ဟာဆိုတဲ့ဟာတင်ကိုအဲ့နေရာရောက်စေလိမ့်မယ်အာမင်အာမင် hallelujah hallelujah rabaka satala ba shikiti ti li krong dala ba santala ba ya ကျွန်တော်နဲ့တူကဘာဦးချန်အခန်းကြီးရှစ်အခန်းငယ်22ကိုဖတ်ပြပါကပ္ပဦးကျန်းရှစ်အခန်းငယ်22မှာမြေကြီးမကုန်မီတိုင်အောင်မျိုးစေ့ကျဲရသောကာလအသီးအနှံကိုရိတ်သိမ်းသောကာလချမ်းသောကာလပူသောကာလနှွေကာလစောင်းကာလမပြတ်ရဟုအမိန့်တော်ရှိ၏မျိုးစေ့ကျဲတဲ့ကာလရှိတယ်အသီးနဲ့ရိတ်တဲ့ကာလရှိတယ်အေးတဲ့ကာလရှိတယ်ပူတဲ့ကာလရှိတယ်နှွေကာလအဲ့တော့ပူတဲ့ဘေးပေါ်မှာမူတည်ပူလဲ time သူ့ရဲ့ကာလတွေရှိသူ့ရဲ့ season ရှိတယ်မျိုးစေ့ကျဲတဲ့အချိန်ရှိတယ်ရိတ်သိမ်းတဲ့မျိုးစေ့ကျဲတဲ့အချိန်ရိတ်သိမ်းတဲ့အချိန်မဟုတ်မျိုးစေ့ကျဲတဲ့အချိန်ကမျိုးစေ့ကျဲတဲ့အချိန်ရိတ်သိမ်းတဲ့အချိန်ကရိတ်သိမ်းတဲ့အချိန်သူ့ရဲ့ time ရှိတယ်မင်းမုတ်ဆိုးမှကြတော့ထူးဆန်းတယ်အေလီယာကိုမျိုးစေ့ကျဲတာမျိုးစေ့ကျဲတဲ့ time နဲ့ရိတ်သိမ်းတဲ့ time ကတစ်ချိန်နဲ့ဖြစ်တယ်။ hallelujah ထူးဆန်းတယ်။ကျွန်တော်ပြောတဲ့နေပေကမြေကြီးနေပေမဟုတ်ဘူးဘုံတော်နေပေ။မျိုးစေ့တောင်မှမြေကြီးမှာစိုက်တာနဲ့ဘုံတော်ထဲမှာစိုက်တာမတူဘူး။ကျွန်တော်ဘဝမှာမြေကြီးမှာ invest လုပ်စရာတွေခဏခဏကြုံရဘူးတယ်တွေ့ရဘူးတယ်။မြေကြီးမှာကျွန်တော် invest မလုပ်ဘူး။ဘုံတော်ထဲမှာ invest လုပ်တယ်ဖျားဘုံရှိတဲ့ပုံကိုယ်တွေကိုမျိုးစီကျဲတယ် hallelujah hallelujah ဘုံတော်နေပေမှာကျဲခြင်းကထူးဆန်းတယ်ဒီနေ့မှလေဗျာဒိတ်ဖွင့်ပြချက်လေးရဖို့လိုတယ်ဘုံတော်နေပေ၌မျိုးစီကျဲခြင်းမြေကြီးမှာမျိုးစီစိုက်မလားဟောဆိုတာမြေကြီးဒါမြေကြီးနေနေမိမိကောင်းကင်နဲ့နမိတ်ကဘုံတော်အဲ့ကောင်းကင်ကိုတင်သွားမျိုးစေ့ကျဲဘူးကဒုံးပြန်နဲ့တက်လို့လည်းမရအောင်ကောင်းကင်ကိုမြေကြီးမှာတည်ဆောင်နေတဲ့ပုံကိုယ်ရှိတယ်ဖျားလူတွေရှိတယ်မျက်မှောက်တော်နဲ့ဘုံတော်ကသူတို့ဘုရားမှာတိတ်များလုံးနဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဘုံတော်ဝိတ်ကတိတ်များလုံးနဲ့ဖျားသခင်ရဲ့လူတွေရှိတယ်ကျွန်တော်မျိုးစေ့ကျဲခြင်းနဲ့နေနမိတ်တွေအများကြီးကိုနားလည်ပြီးပါပြီဟောကျွန်တော်အထူးရှင်းပြကြရမလို့ဆင်းရဲသားတွေကိုပေးကမ်းခြင်းရှင်းပြကြရမလို့ဆယ်ဖို့တဖို့ပေးကမ်းခြင်းဟောကျွန်တော်တို့ဒီနေ့ဟိုအလူငွေပေးခြင်းမျိုးစေ့ကျဲခြင်းဒါတွေကျွန်တော်နားလည်ပြီးသားပါမေဘုံတော်ထဲမှာမျိုးစေ့စိုက်ခြင်းလဲကျွန်တော်သိဖို့လိုတယ်အဲ့ဒါကြတော့ तू ကပြန်ရိတ်တဲ့အချိန်က time ရှိဘာဖြစ်လို့လဲဘုံတော်နေနမိတ်က time ရှိမြေကြီးမှာစိုက်ရင်စိုက်တဲ့ကာလရှိတယ်ရိတ်တဲ့ကာလရှိတယ်သူ့ရဲ့invest လုပ်တဲ့ဟာတွေတိုးသွားတဲ့နေရာတွေရှိတယ်
ဒါပေမဲ့ဘုံတော်ထဲမှာကျွန်တော်ဘွားမှာမြေကြီးမှာ invest လုပ်ဖို့အခွင့်အရေးတွေအများကြီးတွေးခဲ့ဦးတယ်အဲ့ဒါတွေကိုကျွန်တော်ကဘုံတော်ထဲသွားဆိုင်လိုက်တယ်ဘုံတော်ထဲမှာသွားထည့်လိုက်တဲ့အခါဟိုကစောင့်ရတယ်ဘုံတော်ကမြန်တယ်ဘုံတော်ကမြန်တယ်သင်ဘွားမှာဘုံတော်ထဲမှာစိုက်ပျိုးတက်တဲ့အတ္တတာကိုလည်း2022မှာလေ့ကျင့်ရမယ်တည်ဆောက်ရမယ် practice ဘုံတော်နဲ့ပဲ hallelujah hallelujah အေလီယာကဖခင်ရဲ့ကောင်းကင်ဘုံတော်ကို तू carry လုပ်ထားတယ် तू တည်ဆောက်တယ်အဲ့အထဲကိုမုတ်ဆိုးမကသူ့ရဲ့နောက်ဆုံးစားမဲ့အစာနည်းနည်းထည့်တာမဟုတ်ဘူးเนาะအကုန်ဘုံတော်ဆိုတာတော့တထောင်လောက်ရှိပြီ10လောက်ထည့်တာဘုံတော်တွေကိုကျဲတဲ့နဲ့မျိုးစင်းမဟုတ်ဘူးအေလီယာထဲကိုမုတ်ဆိုးမထည့်လိုက်တာသူ့ဘဝရဲ့နောက်ဆုံးညစာကိုအကုန်ရှင်းလိုက်တာဘုံတော်တွေမှာမျိုးစင်းရောက်သွားတာမုတ်ဆိုးမရဲ့ဘဝမှာအိမ်မှာအစားစာမပြတ်တော့ဘေးနေရာစမပြတ်တာဆိုအဲ့ကျဲတဲ့နေရာစမပြတ်တာတင့်ရဲ့ departure နဲ့ arrival time ကတပြိုင်နက်တည်းဖြစ်လာမယ်တနေရာတည်းဖြစ်လာမယ်တင်းရဲ့စိုက်ပြိုးတဲ့ချိန်နဲ့ရိတ်သိမ်းတဲ့ချိန်တစ်ချိန်နဲ့ဖြစ်လာမယ်။ဒါကြောင့်ကျွန်တော်ဘုရားမှာရိတ်သိမ်းချိန်ဆိုတာမရှိဘူး။အခုစိုက်တဲ့ချိန်ကအခုရိတ်တဲ့ချိန်ပဲ။တရက်ကြာရင်ရိတ်သိမ်းရမယ်ဆိုတာလည်းမရှိဘူး။ကျွန်တော်ရဲ့နေပဲမဟုတ်လား။အချိန်တန်ရင်ရိတ်သိမ်းရမယ်ဆိုတာအချိန်ကအခုတန်တာ။အခုစိုက်အခုတန်တာ။ကျွန်တော်ဘုရားအခုတည်းကကြွယ်ဝခြင်းထဲမှာရှောက်လန်းတာ။အခုစိုက်တဲ့အခုကြွယ်ဝခြင်းနေပဲကိုပြောင်းသွားပြီ။ပြောင်းသွားပြီ။တရက်ကြာရင်ကြွယ်ဝလာမယ်ကိုပြောင်းပြီးသွားပြီ။ဟာလေလုယာ။ကျွန်တော်အလုပ်ကနေ့စဉ်အဲ့ level တဲ့အဲ့ dimension တွေမှာနေ့တိုင်းနေဖို့ဖြစ်တယ်အဲ့ lifestyle နဲ့နေဖို့ဖြစ်တယ်ရာခဘာရှိခလာပါယာရိခိစန္တလာဘကိုတာရာဘဟီဒီယာလာမဟာဆာယာလေကဘာရှန္တလာဘယာအေလိရှဲဆိုတဲ့ prophet ကိုရှုနေမျိုးသူကဘုံတော်ထဲမှာစိုက်ပျိုးလိုက်တယ်အစားအသောက်ကိုအိမ်ရောစိုက်ပျိုးလိုက်တာအေလိရှဲဆိုတဲ့ prophet ကိုအစားအသောက်တင်မကောက်အိမ်မှာစိုက်ပျိုးလိုက်တာဒီအမျိုးသမီးရဲ့အိမ်ကတရက်ကြတော့တိုင်းပြည်မွေးတဲ့ကာလဆင်းရဲတဲ့ကာလအစာခေါင်းပါတဲ့ကာလမှာအိမ်တိုင်းအိမ်တိုင်းဆုံးရှုံးဝင်မဲ့သူ့အိမ်မဆုံးရှုံးသူ့အိမ်ကနေထွက်သမျှသူ့ရဲ့မြေကနေထွက်သမျှမြေပဲပြန်ရတာမဟုတ်မြေကထွက်သမျှအကျိုးစီးပွားအမျက်အကုန်ဖျားပြန်ပေးတယ်ကျုံဘုံတော်နေပေမှာစိုက်ခြင်းကထူးဆန်းတဲ့နေပေတခုဖြစ်တယ်ချိုရီယာဒီလိုဝတ်ချက်ကိုနားမလဲဘူးဒီနေ့တင်ပွားဟာယေရှုလိုပဲယနေ့ပင်ရိတ်သိမ်းရအချိန်ဖြစ်တယ်ဒီ time ကငါရဲ့ harvest time ဖြစ်တယ်ဒီကာလဒီ season ကငါရဲ့ရိတ်သိမ်းတဲ့ season ဖြစ်တယ်အဲ့ကာလတွေကိုသွားတော့သူဖြစ်ပါစေအဲ့ကာလကိုရောက်ဖို့ကတင်ဒီနေ့နှုတ်ကပတ်တော်ကိုတော့ဖွင့်ပြချက်ကို activate လုပ်ဖို့လိုတယ်တခါတခါမှာကျွန်တော်ကကြွေးကြော်ပြဝန်ခံပြတော့အချို့ကဆရာဂျိုရှွာရဲ့ confident တွေစိတ်ချမှုတွေကကျွေးကြော်ခြင်းကလာတယ်လို့ထင်တာ confident တွေကစံစာကိုလက်တွေ့ activate လုပ်လိုက်တာအဲ့ဒီကနေဗဇက်ကအကြီးကြီးတွေပြောရတာအကျင်သူကသူတစ်ပါးအပေးထိုးသူဒီလေဘာဖြစ်မလဲဆိုတော့ press down နဲ့ shaking together good measure running over တိတ်လျက်နှက်လျက်လှုပ်လျက်ရှန်လျက်သူတစ်ပါးတို့ကပေးကြလိမ့်မယ်တဲ့ကျွေးကြော်ခြင်းတစ်ခုနဲ့ပဲတိတ်လျက်လှုပ်လျက် running over ရောက်လာမှာမဟုတ်အဲ့ running over ကိုဗဇက်ကအော်ရဲဖို့အတွက်အရှိယယေရှုကပြောတယ် gift ပေးတယ်သင်နဲ့ကျွန်တော်တွေကနှုတ်ကပတ်တော်လည်းတကယ် activate လုပ်ဖို့လိုပါတယ်ကြောင့်တင့်ရဲ့10နှစ်စာရှန်လျက် good measure ပမာဏတွေကကြောက်စရာကောင်းလောက်တဲ့ပမာဏတွေဒီဘုရားသခင်ကပေးလာဖို့အတွက်နီးစုံကြီးမျိုးစုံနဲ့ဘုရားပေးတာကြောက်စရာကောင်းလောက်အောင်ပေးပါအဲ့ဒီနေပယ်ကိုပြောင်းရွှေ့ဖို့ကကျွန်တော်တို့ယနေ့ဘယ်လိုမျိုးကျွန်တော်တို့စိုက်ပျိုးသလဲနဲ့အများကြီးဆိုင်ပါတယ်ယနေ့စိုက်ရင်ယနေ့ရိပ်ရတယ်အာမင်အချိန်တိုင်ရိပ်ရမှာမဟုတ်ယနေ့ရိပ်ရတယ်ဟာလေလုယာကျွန်တော်ဘုံတော်ထဲမှာပေးရင်ပေးရင်လည်းကျွန်တော်နားပို့နားလေသွားတာဘုံတော်ကနိုင်တော်မဆောင်ပါလားသဘောပေါက်သွားတာအဲ့နေရာမှာနိုင်မှမရှိတာအာမင်ဟာလေလုယာဟာလေလုယာဘုံတော်ထဲမှာသွားဆိုင်တဲ့အခါ time တွေက decrease ဖြစ်သွားတယ်
တချို့ဟာတွေကချက်ချင်းချက်ချင်းရိပ်ရတယ်ချို့ဟာတွေက time တွေညော့သွားတယ် hallelujah သင်ရဲ့ဘဝမှာ time တွေက limit လောက်ထားရင်သင်ဒီနေ့အဲ့ time တွေကိုဖြုတ်ချပြစ်ပါဖြုတ်ချပြစ်ပါမျိုးစီကျဲချင်းဖြစ်ဖြုတ်ချပြစ်ပါ time တွေကို short ပြစ်ပါ shut down ချင်းဖြစ် short ပြစ်ပါမျက်မှောက်တော်ထဲမှာမြန်းများနေချင်းဖြစ် short ပြစ်ပါလေကပါနှုတ်ကပတ်တော်နားတော်ရင်လည်းယုံကြည်ခြင်းအဖြစ်ရှောက်လန်းခြင်းဖြစ်လျှော့ဖြစ်ပါဗျာရှင်သင်အသက်တာမှာ time တွေရော့ကျသွားပြီသင်ဟာ tomorrow ရောက်ဖို့24 hour စောင့်စရာမလိုသင် tomorrow ရဲ့ကိုကြိုးသွားလိမ့်မယ်ဗျာသခင်သင်ကိုဖွင့်ပြပါစေဗျာရှင်သင်ကိုကောင်းချီးပေးပါစေကျွန်တော်ခဏလောက်အားလုံးအတွက်ဆုတောင်းပေးခြင်းနဲ့ tomorrow ရဲ့မှာရောက်ဖို့အတွက် 24 hour စောင့်စရာမလိုပဲ today ရဲ့မှာ tomorrow ကို today ရဲ့မှာရှင်သန်နိုင်ဖို့ဘုရားရှင်သင်ကိုဒီနေ့မှာကောင်းချီးပေးဖို့ဗိတ်သိက်ပေးဖို့အတွက်ဆုတောင်းပေးခြင်းနဲ့ hallelujah rabaka satala ba hitala maka shata ဘုရားရှင်ကိုတော့ဒီမှာပါဝင်နားထောင်နေတဲ့တယောက်ချင်းစီတိုင်းကိုသခင်ယေရှုရဲ့နာမတော်၌ကောင်းချီးပေးပါတယ်။တန်ရှင်သောဝိညာဉ်တော်ဘုရားရဲ့ဗိတ်သိက်ခြင်းဟာသူတို့ရဲ့အပေါ်မှာတက်ရောက်တော်မူပါ။ကိုတော့သူတို့ရဲ့ဘဝဟာအချိန်ရဲ့အကန့်အသတ်ထဲမှာရှင်သန်တော်သူများမဖြစ်ဘဲနဲ့ဘုရားရှင်အချိန်ရဲ့အပြင်မှာရှင်သန်နိုင်ဖို့သူတို့ရဲ့ဘဝမှာ time တွေက decrease ဖြစ်လာဖို့ညော့လာဖို့အတွက်ကိုယ်တော်ဗျာရိတ်ဖွင့်ပြချက်တွေနဲ့အသက်ရှင်တက်ဖို့အထူးပဲသင်ပေးပါကိုတော်ဖွင့်ပြတဲ့အတိုင်းယုံကြည်ခြင်းနဲ့ရှောက်လန်းတက်ဖို့သင်ပေးပါဖာဖျာရှင်ယေရှုနာမနဲ့ကောင်းချီးပေးတယ်ယေရှုနာမနဲ့တို့ရဲ့အချိန်နေဟာမကြန့်ကြာတော့ဘဲနဲ့လင်မြန်မှုတွေကိုတို့ဘုရားရောက်လာဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်သခင်ယေရှုနာမနဲ့ကောင်းချီးပေးတဲ့ငွေကြေးဆိုင်ရာမှာရိတ်သိမ်းမှုတွေဟာ time နဲ့မှနေတာမဟုတ်ဘဲနဲ့ကိုတော်ရိတ်သိမ်းမှုတွေဟာရိတ်သိမ်းမဲ့အချိန်တန်တဲ့နေ့ဒီစောင့်ကြမလို့ပဲအဲ့ဒီတန်တဲ့နေ့ရယနေ့ဖြစ်လာစီပါယခုကာလဖြစ်လာစီပါယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်ငွေကြေးစီစဉ်မှု time ကိုကိုတော့ decrease လုပ်ပေးပါအဲ့ time က manifest ဖြစ်လာစီပါအဲ့ time ကယနေ့ကာလမှာ manifest ဖြစ်စီပါဒီကာလဖြစ်တယ်ဒီ season ဖြစ်တယ်ယေရှုနာမနဲ့ကောင်းချီးပေးရင်တန်ရှင်သောဝိညာဉ်တော်ရဲ့ဗိတ်သိက်နဲ့သူတို့အပေါ်မှာကောင်းချီးပေးရင်သခင်ယေရှုခရစ်၏နာမ၌ဆုတောင်းဆက်ကပ်လျက်အံ့နံပါれဖာဖျားရှင်အာမင်အာမင်အရောက်တိုင်းတက်တာပေါ့ဖျားရှင်အထူးပဲကောင်းချီးပေးပါစေ